Hi, Minglaba, Dudu Channel, Piano Joso like Bade, Teenage Miawime, the Gazagado, Microsoft exam about Bono, Gonzali Nakuye, a jama bono, means our tetany a jago, Shipiatoma Pipade, Upamabilu Yelesuro, the Nela Nene, Daily Nebono, Adihari Mizo, Lady Damaho, Tane, Tai, Adihari Mizo Bono, Adi Lema Mizo, Tade a jango, Dinite Dama, Miawi Bidama Pipade, Adite Dali Sami, Jamaye, Peligo Bono, not Dame, Titan Teligo, Miana Lila Nea, Dre, Misido, Miana Lila Nea, Jamaye Peligo, line in share Sakari, no baby shabby Java or no. Okay, Patama Uzo, Tedani Sajameno, Patama Uzo, Microsoft, is a so that not how to say go in point bar. Microsoft go, point bar. Okay, anyhow, point like Dane, Patama Usoga, base archie, Yama Pipade, base archie, to edit the Bema down machine needed, Galate Navy door, pay layout and mass side. Saitama moa pipa sai go te chani lai pa okay edi ha ma chama do ba ne ye ma la so do pipa sai ya A4 ne ye ma bo no ma je le te chet chi me ma je le ya a ko lo di lo tha lo le ya da bo no takae lo ko sa mya de so le 0.5 ပေါ့a ko lo 0.5 pan le tha lo le ya da bo no takae lo sa mya yin bo no okay ဒီမှာ 0.5 ထားပြီးတော့ okay လေးတစ်ချက်နှိပ်လိုက်မယ်ပေါ့နော်Okay အဲ့ဒါဆိုရင် A4 စာရွက်ကြပြီပထမတစ်ချက်က basic RGB ဒုတိယတစ်ချက်က font ရွေးရမှာပေါ့နော် font ရွေးတဲ့ home လေးကိုတစ်ချက်နှိပ်ပြီးတော့အဲ့ဒီထက်မှာ win researcher နဲ့မြန်မာစာဆို win researcher နဲ့ရမှာတဲ့ကြောင့် win researcher ပေါ့နော်ဒီမှာ site ကနဘေးမှာရှိတယ်ပေါ့နော် site က search ပြီးတော့ enter လေးကိုတစ်ချက်နှိပ် okay အဲ့ဒီကွက်လေးအကိုလို့ကမြန်မာစာရေးလို့ရပြီ win researcher နဲ့ site ကဆက်ချုပ်ထားတာပေါ့နော်ပထမဦးဆုံးကျွန်မတစ်ခုရှင်းပြမှာကဒီကွက်လေးမှာရှင်းပြမယ်နော်ဒီမှာ DF ဒီ phone ကိုလိုင်းလေးထားမှာကျွန်မရှင်းပြမှာပေါ့နော်အဲ့ဒီဟာမှာဥပမာဒီနေ့ကတနင်္လာနေ့ပေါ့တနင်္လာနေ့ okay ပြီးတော့ paper ချမယ် day လေးက6ရက်နေ့2လပိုင်း2023ပေါ့ okay အဲ့ဒီဟာနှစ်ခုရဲ့အကြားမှာကျမတို့ကဗာထည့်ရမလို့မြင်းဆောင်လေးခံမှာပေါ့နော်အဲ့ဒီဟာလေးကိုလုပ်ပြတဲ့နေ့ကိုဒီနေ့တင်တန်းမှာမျှဝေပေးသွားမှာဖြစ်ပါတယ် okay အဲ့ဒီဟာမှာကျမတို့ကတနင်္လာကိုအောက်မှာထားမယ် date ကိုအပေါ်မှာထားမှာပေါ့နော် okay အဲ့ဒါဆိုရင်ပထမအုပ်စုတစ်ချက်တနင်္လာနေ့ကို select ပေးရမယ် select ပေးရန်အတွက် cursor လေးကိုတနင်္လာတားရရှိပေါ့နော်အဲ့ဒီဟာမှာထားပြီးတော့ keyboard မှာ shift ကိုပြီးမြားလေးနော်မြားလေးနဲ့သွားကိုလိုချင်တဲ့တလင်းနာနေ့အထိပေါ့ okay အဲ့ဒီဟာရောက်ပြီးဗာနှိပ်ရမှာလဲဆိုတော့ဒီနဘေးမှာရှိနေတဲ့ဒီမြားလေးပေါ့နော် format cell ကိုနှိပ်လို့လည်းရတယ်ဒါမှမဟုတ် keyboard မှာ control 1ကိုနှိပ်လို့လည်းရတယ်နော် keyboard မှာ control 1နှိပ်လို့လည်းရတယ်ဒါမှမဟုတ်ဟိုပေါ်မှာ format cell ဆိုနှိပ်လို့လည်းရတာပေါ့နော် okay အဲ့ဒီဟာမှာဗာရေးမှာ font လေးထမ်းမှာကျွန်မတို့ဒီမှာ subscribe ထဲမှာချက်မလေးထဲအဲ့ဒါပဲရောက်လဲဆိုတော့အောက်ကိုရောက်မယ်เนาะ superscribe ဆိုအပေါ်เนาะ subscribe ရအောင်ပါအဲ့ဒီဟာလေးမှာချက်မှတ်ထည့်ပြီး okay လေးတစ်ချက်နှိပ်လိုက်ဒီမှာတနင်္လာနေ့ကအောက်ကိုရောက်သွားပြီ day လေးကအပေါ်မှာထားမှာတဲ့ကြောင့် day လေးကို select ပေးဒီအပေါ်မှာရှိနေတဲ့ဒီမှာမြားလေးပေါ့เนาะအဲ့ဒီမြားလေးထဲကိုတစ်ချက်နှိပ်ဒီမှာ superscribe ဒါမှချက်မှတ်ထည့် okay အဲ့ဒါ day ကအပေါ်မှာတနင်္လာကအောက်မှာဖြစ်သွားပြီเนาะ okay အဲ့ဒီဟာလေးရဲ့အလဲချောင်းကိုကျွန်မတို့မြင်းဆောင်ထည့်မယ်အဲ့ဒီဟာကိုဇေယျခွဲကိုငယ်မယ်မြင်းဆောင်ထည့်ရတဲ့အဲ့ဒီဟာမှာပဲ select ထားပြီးတော့ keyboard မှာ control 1ကိုနှိပ်လိုက် okay ကိုထုံးဝါကိုနှိပ်လိုက်တာနဲ့ဘာရှိလဲဆိုဗုဒ္ဓထဲကိုတစ်ချက်ဝယ်ဗုဒ္ဓဆိုတာဇေယျကွက်လို့တာပေါ့နော်အဲ့ဒီဟာမှာကျမတို့ကဘာမြင်ဒီအတက်ထားလို့လဲရဒီဘေးဆောက်လို့လဲရတာပေါ့နော်ကျမတို့ကဒီဘက်ဆောင်းမှာအတွက်ကြောင့်ဒီဘက်လေးကိုတစ်ချက်ရွေးเนาะဒီဘက်ချမ်းထွမ်းမပြီး okay လေးတစ်ချက်နဲ့ okay အဲ့ဒီဟာဆိုရင်ဘာလဲဆိုတော့ခေါင်းစဉ်ပေါ့နော်ခေါင်းစဉ်နှစ်ခုကြားမှာပေါ့နော်ဒီမှာခေါင်းစဉ်နှစ်ခုဖြစ်သွားတာပေါ့ခေါင်းစဉ်ရဲ့နှစ်ခုကြားမှာမြင်းဆောင်လေးတက်တာပေါ့နော်အဲ့ဒါမြင်းဆောင်တက်တဲ့နေ့ပေါ့နော်ဥပမာနောက်တစ်ခုကအင်္ဂါနေ့ဆိုရေးမယ်အင်္ဂါနေ့နော်စပိတ်ပါတစ်ချက်ချရမှာနော်ဒါ9ရက်နေ့2လပိုင်း2023အဲ့ဒါလေးကြောင့်အဲ့ဒီဇေယျနှစ်ကွက်ဖြစ်နေတော့မှတစ်ကွက်တည်းဖြစ်တဲ့အဲ့ဒီ E ကိုကွက်ပဲဒီလိုဆွဲပြီးတော့အင်္ဂါနေ့ကို select ပေးမယ်နော်အင်္ဂါလေးနာသွား keyboard မှာ shift ကိုနှိပ်အင်္ဂါနေ့ထိပဲနော်ပြီးတော့ keyboard မှာ control 1နှိပ်လို့လည်းရတယ်နော် okay အဲ့ဒီနှိပ်လိုက်တာနဲ့ font ပထမ subscribe ဒီမှာ subscribe အဲ့ဒီဟာကိုချက်မှတ်တဲ့ okay အင်္ဂါအောက်ကျသွားပြီနော်ပြီးတော့ day ကိုလုံးမှာတွေ့ကြ day ကို select ပေး
keyboard မှာ control 1ကိုနှိ superscribe နော် select ထည့်လိုက်မယ်နော် okay အဲ့ဒါဆိုရင်ဒီကအပေါ်မှာနေကအောင်ပါအဲ့ဒီ caster လေးကိုပြန်ပြီးတော့ကွက်လေးကိုပြန်ငယ်ပြီးတော့ okay မြင်းစောက်ထည့်မယ်မြင်းစောက်ထည့်တဲ့ချိန်ကသူ့ပေါ်မှာ select ချရမယ်နော်ပြီးမှ control 1ဒီမှာ border ဝေးရမယ်ဟိုကနာ font ရောက်နေတယ်နော် border လေးတစ်ချက်ဝေးဒီဘက်အဆောင်လေး okay ဒါမှ9ရက်နေနော်ဒါမှမဟုတ်အဲ့ဒီဟာလေးကိုဆိုင်လေးနဲ့ကြည့်လို့ရတာပေါ့နော်ဒီမှာ18တိထားလိုက်မယ်18တိထားပြီးတော့ဒီကွယ်ကိုဆိုရင်ဒီဟာလဲ18နော်ပေါက်ဆိုင်18လောက်ထားလိုက်မယ်ဒီဟာဆိုโอเคနော်ပြီးတော့အင်္ဂါပြီးတော့ဗုဒ္ဓဟူပေါ့နော်ဗုဒ္ဓဟူရေးမယ်ဗုဒ္ဓဟူဗုဒ္ဓဟူနေရာရှိရဲ့2လ2023โอเคဒီကွက်ကိုချမယ်ဗုဒ္ဓဟူနေကို select ပေးမယ်နော် select ပေးမယ်ပြီးတော့ keyboard မှာ control 1ကိုနှိမ့်မယ် master ရော okay နော်ဗုဒ္ဓဟူနေအောက်ရောက်သွားပြီးဒီကိုပေါ်ထားမှအတွက်ကြောင့်ဒီကို select ပေးမယ် keyboard မှာ control 1နော်အဲ့မှာ super strike okay ပြီးတော့ caster ဖြုတ်ဒီပေါ်မှာ select ပြန်တဲ့အကွက်ကိုပြန်ငယ်မယ်ဒီ select ဖြစ်နေတဲ့ချိန်မှာ keyboard မှာ control 1ကိုနှိဒီမှာ border လေးကိုတစ်ချက်နှိမြင်းဆောင်လေးထား okay နော်ဆိုင်လေးကို select ဖြစ်နေတဲ့ချိန်မှာ18လောက်ထားလိုက်မယ် okay နည်းနည်းကြည့်နေနော် okay အဲ့ဒါဆိုရင် तू ကအဲ့ဒီလိုကြည့်လိုက်ဒီမှာဒီကွက်လေးမရှိသေးဘူးပေါ့နော်ဒီမှာ control P လေးနဲ့တစ်ချက်ကြည့်လိုက်နော်ကွက်လေးလိုတဲ့အတွက်ကြောင့်အဲ့ဒီဟာအကိုလုံးကို select ပေး keyboardမှာ control 1ထည့်ဒီမှာ border ထဲမှာဒီလိုကွက်လေးပေါ့နော် okay control P နဲ့တစ်ချက်ကြည့် okay ဒီမှာဇေယျကွက်လေးဖြစ်သွားပြီပေါ့နော်အဲ့ဒါကဘာလဲဆိုတော့ခေါင်းစဉ်တစ်ခုရဲ့ကြားမှာမြင်းဆောင်ထက်တဲ့နေပေါ့နော် okay ကျမရဲ့သင်တန်းလေးကိုစာနေဆိုထိကြည့်ရှုပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ရှင်မိတ်ဆွေတို့နားလည်ကြရလားရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်နောက်သင်တန်းမှာပြန်ဆိုကြမယ်နော် bye bye